ထိုင်သိမ့်ကြစီတဘာဝမွေမိတ်ဆွေပေါင်းတို့ခင်ဗျာအပတ်စဉ်တိုင်းတင်ဆက်ပေးနေကြထိမ့်သိမ့်ကြစီတဘာဝမွေဆိုတဲ့ခန္ဓာလေးရောက်ရှိလို့လာခဲ့ပြန်ပါပြီဒီတစ်ပတ်မှာတော့ကျွန်တော်တို့ရဲ့ကဘာမကြီးဆိုတဲ့ခေါင်းစဉ်ကိုဒီကဘာပေါ်မှာဘလို့သဘောတရားတွေပျက်စီးနေပြီလဲဆိုတာကိုထောက်ပြတင်ပြပေးသွားမှာဖြစ်ပါတယ်ဒီတင်ပြမှုပါအကြောင်းအရာအချက်လည်းများဟာလောက်သားတို့စီဆိုတဲ့
တင်ဆက်ပေးထားတာဖြစ်ပါတယ်မိတ်ဆွေပေါင်းတို့ခင်ဗျာကျွန်တော်တို့ရဲ့ကဘာမီးဤကဘာမီးဟာဘလို့အခြေအနေမှာလက်တွေ့တည်ရှိနေသလဲဆိုတာထောက်ရှုဖို့ရလိုအပ်လာခဲ့ပြီဖြစ်ပါတယ်မိတ်ဆွေများခင်ဗျာလက်ရှိအခြေအနေဟာကျွန်တော်တို့ကဘာမီးအတွက်ထောက်ရှုစဉ်းစားစရာအခြေအနေတရပဲဖြစ်ပါတယ်ကျွန်တော်လူသားတွေရဲ့နေမှုထိုင်မှုဖြစ်စဉ်များကြောင့်ကဘာကြီးဟာမောပန်းနေခဲ့ပြီဖြစ်ပါတယ်ဖျားနာနေခဲ့ပြီဖြစ်ပါတယ်ဒါကြောင့်လည်းပညာရှင်များဘာသာရေးခေါင်းဆောင်များတောင်မှထောက်ပြရတဲ့အခြေအနေကိုရောက်ရှိလာခဲ့ပြီဖြစ်ပါတယ်ကျွန်တော်တို့ရဲ့အနာဂတ်ဟာကျွန်တော်တို့ရဲ့လက်ထဲမှာရှိနေပါတယ်လက်ရှိဖြစ်နေတဲ့အခြေအနေကိုပဲအရင်ကြည့်ကြရအောင်ပါပြည့်စုံများခင်ဗျာနေ့စဉ်နဲ့အမျှတိုးတက်ပြောင်းလဲမှုတွေဖြစ်ပေါ်လျက်ရှိနေပါတယ်ဒီတိုးတက်ပြောင်းလဲမှုတွေဟာကျွန်တော်တို့အပါအဝင်ကဘာကြီးပေါ်မှာနေထိုင်ကြတဲ့သဘောဝတရားအလုံးနဲ့သက်ဆိုင်နေပါတယ်ဒါကျွန်တော်တို့တက်ရှိတဲ့အလုံးတွေရင်ဆိုင်နေရတဲ့အခက်အခဲတခုဖြစ်သလိုလက်ရှိမှာကျွန်တော်တို့ကြုံတွေ့ရုံနဲ့မကဘဲနဲ့အနာဂတ်ကျွန်တော်တို့ရဲ့မျိုးဆက်တင်များကိုလည်းချိန်ချောက်နေတဲ့သဘောဝတရားပျက်စီးမှုတွေပဲဖြစ်ပါတယ်တတ္တဗေဒသဘောတရားသဘောပါဝင်ခြင်းသဘောတရားများနဲ့တွေ့ကြည့်မယ်ဆိုရင်ပြောင်းလဲတိုးတက်မှုတွေဟာမြန်ဆန်ပြီးသဘောဝကိုလှင်မြန်စွာပျက်စီးစေတဲ့အခြေအနေတရပဲဖြစ်ပါတယ်တစ်တော်ကြီးများဟာနှစ်အနည်းငယ်အတွင်းမှာပျောက်ဆုံးသွားရသလိုတောင်ကြီးတစ်တောင်လုံးဟာလည်းအချိန်အနည်းငယ်အတွင်းမှာပဲနေရာရွေ့သွားနိုင်ပါတယ်ကျွန်တော်လူသားတွေရဲ့တိုးတက်လာတဲ့လှုပ်ဆောင်နိုင်မှုစွမ်းပကားဟာမြင်ပါပါတယ်ဒီလိုတိုးတက်ပြောင်းလဲမှုတွေကအမြဲတမ်းကျွန်တော်တို့လူသားတွေအတွက်ကောင်းကျိုးကိုမဖြစ်စေပါဘူးရည်မှန်းချက်တွေကောင်းဝင်မဲ့ဘေးရွက်ဆိုးကျုံများကမမျှော်မှန်းနိုင်တဲ့အခြေအနေကိုဖြစ်ပေါ်စေနိုင်ပါတယ်လူသားတွေမျှော်လင့်ထားသလိုဘက်ဆိုဖွံ့ဖြိုးတိုးတက်မှုကိုအမြဲတမ်းမဖြစ်စေပါဘူးဒီလိုတိုးတက်ပြောင်းလဲမှုများဟာလူအများစုရဲ့လူနေမှုစနစ်ကိုတခါတလေမှစိုးရိမ်စရာဒုက္ခတွေနဲ့ကြုံတွေ့ရတတ်ပါတယ်မိတ်ဆွေပေါင်းတို့ခင်ဗျာယနေ့အချိန်ဒီဟာသိပ္ပံပညာတိုးတက်မှုတစ်ခုတည်းကိုပဲစဉ်းစားပြီးယုံကြည်စိတ်ချလို့ရတဲ့အချိန်ဒီအနေထားတစ်ခုမဟုတ်ပါဘူးတေချာသုံးသက်ဆင်ခြင်ပြီးမှလက်ခံကျင့်သုံးရမှာပဲဖြစ်ပါတယ်ကျွန်တော်လူသားတွေဟာကမ္ဘာပေါ်မှာဖြစ်ပေါ်လာတဲ့သိပ္ပံပညာတိုးတက်မှုအပြင်ဖြစ်ပျက်လာတဲ့သဘာဝတရားပျက်စီးမှုများကိုကျွန်တော်တို့လူသားတွေစိုးရိမ်နေကြပြီဆိုတာအမှန်ပဲဖြစ်ပါတယ်ပုံပြီးလက်တွေ့ဘဝမှာတည်ပင်ခဲ့ရပြီဖြစ်ပါတယ်လက်ရှိအခြေအနေဟာသဘာဝတရားပျက်စီးမှုများအတွက်ကျွန်တော်တို့လူသားတွေစိုးရိမ်တကြီးနဲ့အာရုံပြုလာကြတဲ့အခြေအနေပဲဖြစ်ပါတယ်ဒါကြောင့်လဲလက်ရှိဖြစ်ပေါ်နေတဲ့အခြေအနေများကိုဘဝမကြမှုတွေသဘောမတူမှုတွေတိုင်တန်းဖြည့်ရှင်းမှုတွေဖြစ်ပေါ်လာရတာပဲဖြစ်ပါတယ်လက်ရှိဖြစ်ပေါ်လာနေတဲ့သဘာဝတရားပျက်စီးမှုများကိုကျွန်တော်တို့တူးချင်းစီတော်၎င်းအဖွဲလိုက်တော်၎င်းပြန်လည်ပြုပြင်လုပ်ငန်းများကိုလှုပ်ဆောင်ရမယ်တာဝန်တရက်ကျွန်တော်တို့မှာရှိလာခဲ့ပြီပဲဖြစ်ပါတယ်ဝိုင်းဝန်းလုပ်ကင်ကြပါလို့လေကျွန်တော်အနေနဲ့တိုက်တွန်းလိုပါတယ်မိတ်ဆွေပေါင်းတို့ခင်ဗျာဒီလိုသဘောဝတရားပျက်စီးမှုတွေတဲမှာပဝင်းကျင်ညဉ့်ဉန်းမှုနဲ့ရာဇီဥတုပြောင်းလဲမှုများတဖြည်းဖြည်းပူပြင်းလာတဲ့ရာဇီဥတုခွင်းဆက်နောက်ရေခဲတောင်များအရေးပြောချမှုတောက်သုံးရင်ရှားပါမှုပြဿနာသဘောပါဝင်ခြင်းညဉ့်ဉန်းမှုကြောင့်တဖြည်းဖြည်းပေါ်များလာသောယောဂါများမျိုးတုံးသွားသောတက်ရှိသရဝများရေသတ္တဝါများလက်ရှိတွေ့ကြုံနေရတဲ့သဘောဝပျက်စီးမှုအန္တရာယ်များသဘောဝတရားပျက်စီးမှုများကြောင့်လူမှုဘဝအတွင်းမှာကြေရိုက်ခတ်မှုများသတင်းမီဒီယာများ၏ဖော်ပြချက်ကောင်းကျိုးဆိုးကျိုးများဆိုပြီးစသည်ဖြင့်ကဏ္ဍအမျိုးမျိုးတွေ့ရမှာဖြစ်ပါတယ်။နယ်ပယ်အသီးသီးပါဝင်ပါတယ်။ဒီထဲမှာသဘောပါဝင်ခြင်းညဉ့်ဉန်းမှုနဲ့ရာသီဥတုပြောင်းလဲမှုအကြောင်းကိုပထမအဦးဆုံးကျွန်တော်တို့ကြည့်ကြရအောင်ပါ Radio Veritas Asia Myanmar Service